Yo, Minglaba. Generally, Valley Piomale solution, generally musicians, musicians are the beat maker. Not the same tea go. The online money person below Shamalabo. No, I had the original theatre out, sharing the look. I think I really look at the joining a general the neighbor. Not the nation or YouTube Giro, Didi, Bamis blog, Fallopa, no? Didi Bamis Fallock and the the nomad people, not nomad the key to a video Palupas and Shaja, less or Haligo. General Gibit, general idea, or as the beat maker, the Shandy Duri, and the net. Palomuli Passasha, Yamale Sure Halio, General sharing little page and John the video reload up your body. Hello. A young summer of General the Shanabo Pandibu or Dwap. The online young boo or Dwap, Sashi the people, no, laptop luma, no, general laptop lume, Piwalo she, the gay go, she may solution, not general, I hardly go, general, the traveler package, but not traveler. Home studio setup so we original follow the cool general locable. Now I have a description map, the town of original Timbita, I have my video body low and less or Halio Giro Yabari. No, I you don't know general laptop lume, no, the gay musician in a solution or general sound card lume, no, laptop get sound card get general keyboard and MIDI controller, no, amazing, not a motor. General travel so have all my shima one has no have on gone to lume now be valuation general palumle solution microphone bono microphone lume no area general lume the get low machine solution laptop the kune laptop only the kune have phone general luma no go at the same maso dio me dime solution no have on lume no did I be paying solution general sound gay mic be buying MIDI controller luma no okay I piece on my general I piece on my general by my original bureau now I piece on B general doga the online mom general the channel the only below lobby person shallow yamless so you don't put a mouse on the channel and general ballo yamless solution general the online music story about general the channel the only general deno yard not the channel mama hope ya so that the channel mama the only deno yard not to know the Spotify page no I leave it description ma general ta cha pi da me no ai ma le general ka so da ne ha ri that ko ti long ni mya deပေါ့နော်အဲ့မှာတီးလုံးနေကျွန်တော်တင်လို့ရတယ်တီးလုံးနေတင်ပြီးတော့အဲ့ကနေကျွန်တော် streaming ကောင်းမှမူတည်ပြီးတော့ကျွန်တော်ဒီ income တစ်ခုကျွန်တော်ပြန်ရမယ်ဒါမှမဟုတ်လို့ရှိရင်လည်း Amazon တို့ဘာလို့ store တွေပေါ်မှာလည်းကျွန်တော်တင်ပြီးတော့ကျွန်တော်ရောင်းဆိုရမယ်เนาะ iTunes တို့ဘာလို့ပေါ်မှာလည်းကျွန်တော်ရောင်းလို့ရမယ်เนาะအဲ့လိုမျိုးရောင်းဖို့အတွက်ကိုကျွန်တော်ဒီ online streaming online store တွေပေါ်ကိုကျွန်တော်ဘယ်လိုတင်မလဲ free ဘယ်လိုတင်မလဲဆိုတဲ့ဟာလေးကိုလည်းကျွန်တော်ပေါ့နော်ဗီဒီယိုလေးတစ်ခုလုပ်ခဲ့ပူတယ်အဲ့ဟာကိုလည်းကျွန်တော် description မှာကျွန်တော်ထည့်ပေးထားမယ်အဲ့ဟာလေးကိုလည်းဝင်ပြီးတော့ကြည့်ပါဦးဗျနော်အဲ့တော့အဲ့လိုမျိုးလေးချောင်းလို့ရမယ်ပထမတစ်ခုပေါ့နော်ဒုတိယတစ်ခုနေတော့ဒီတစ်ခါတော့ကျွန်တော်အရင်တော့ကျွန်တော်လက်တန်းပဲကျွန်တော်ရှောက်ပြောတာဒီတစ်ခါတော့ကျွန်တော်ဖုန်းလေးနဲ့ဘာညာလေးရေးထားတယ်နော်အဲ့လိုလုပ်လို့ရမယ်နောက်တစ်ခုကကြတော့နောက်ကိုယ့်ရဲ့သချင်းတွေကိုအခုလိုပဲ YouTube တွေပေါ်မှာfree free beat တွေလည်းကျွန်တော်တင်ပေးလို့ရမယ်အဲ့အရာနေမှာကျွန်တော် YouTube channel က subscribe တွေများလာတယ်နော်ဘာညာနော် viewer တွေများလာတယ်ဆိုလို့ရှိရင်ထုံးစံတိုင်းကျွန်တော်တို့ YouTube ကနေပတ်စံပြန်ရမှာပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုတော့ free beat လေးတွေကိုပဲနော်အတူအစလေးတွေပဲကျွန်တော်တင်ပြီးတော့ကျွန်တော်တို့ website တွေဖြစ်ဘာဖြစ်ပေါ်မှာအပြည့်အစုံကိုပြန်ပြီးတော့ယူပါပေါ့နော်ဝယ်ပါဆိုပြီးတော့ကျွန်တော်တင်ပေးလို့ရတယ်နော်အဲ့လိုမျိုးလေးရမယ်နောက်တစ်ခုကတော့ YouTube ပေါ်မှာပဲကျွန်တော်တို့က tutorial လေးတွေလုပ်ပြီးတော့ကျွန်တော်တင်လို့ရမယ်ထုံးစံတိုင်းအဲ့ tutorial လေးတွေနော် subscriber ပြည့်ပါညာပေါ့ဗျာနော် view watch hour တွေပြည့်လို့ရှင်ရမယ်ပေါ့အဲ့လိုမျိုးလေးကျွန်တော်လုပ်လို့ရမယ်နော် YouTube မှာ tutorial တင်လို့ရမယ်နောက်တစ်ခုကကြတော့ဒီ online တွေပေါ်မှာကျွန်တော်တို့ Zoom တို့ဘာလို့နော် Facebook တို့ဘာလို့ညာတို့ကနေပဲကျွန်တော်တို့ onlineပြန်တင်ပေးမှာဗျာ teaching ပေါ့နော် teaching အနေနဲ့လုပ်ပြီးတော့လည်းကျွန်တော်တို့ပြန်ပြီးတော့လုပ်လို့ရမယ်အဲ့လို teaching မှာလုပ်ပြီးတော့မှမဟုတ်ဘူးဆိုလို့ရှိရင်လည်းကိုယ့်ဖန်နေကို tutorial လေးလုပ်ပြီးတော့အဲ့ tutorial လေးတွေကိုလည်းအစားအဆုံးရောင်းစားလို့ရတယ်ဥပမာ music production course ပေါ့ music mastering course ဆိုဘာလို့ညာလို့ဆိုပြီးတော့ကျွန်တော်တို့ရောင်းစားလို့ရတယ်ရောင်းစားလို့ရတဲ့ website တွေလည်းကျွန်တော်တို့ရှိတယ်ပေါ့နော်အဲမှာကျွန်တော်သိတော့ဆို Udemy တို့ဘာလို့ပေါ့နော်အဲ့ကနေလည်းကျွန်တော်ပြန်တင်ပြီးရောင်းလို့ရမယ်ဗျာနော်အဲ့ဒါတော့ကျွန်တော်လုံးတော့မလုပ်ကြည့်ဘူးပေါ့နော်လုပ်ပြီးသွားလို့ရှိရင်လည်းကျွန်တော်အဲ့ဟာလေးကို tutorial လေးတစ်ခုအနေနဲ့ကျွန်တော်စမ်းပြီးတော့လုပ်ကြည့်ပြီးတော့ကျွန်တော်ပြောပြကြည့်မယ်ပေါ့နော်အဲ့လိုမျိုးလေးလုပ်လို့ရတယ်
နောက်တစ်ခုကကျတော့ဘာလို့ရမလဲဆိုလို့ရှိရင်နော် Fiverr ကနေလည်းကျွန်တော်တို့တခြင်းတွေကိုရောင်းလို့ရမယ်ဆိုတဲ့ဟာကတော့ Fiverr မှာတော့ကိုယ့်ရဲ့ sample လေးတွေကျွန်တော်တင်ထားမယ်တင်ထားတဲ့ဟာကိုမှတခြင်းအပ်ချင်တဲ့လူတို့ဘာလို့ညာတို့ကနေကိုယ့် sample လေးနားထောင်ပြီးတော့သူတို့လာပြီးတော့နော်အပ်မယ်ပေါ့ဗျာအဲ့ဒီဟာကိုမှဘယ်လိုပုံစံလိုချင်လဲဘာလဲလိုချင်လဲဆိုတဲ့ဟာကိုကို amount တစ်ခုနဲ့နော်ကိုသတ်မှတ်ထားတဲ့ amount နဲ့ဒါချိတ်ပြီးတော့တီးပေးပေါ့ဗျာနော်ကိုသူလိုချင်တဲ့တခြင်းတွေကိုသူလိုချင်တဲ့တီးလုံးတွေဟာလာ background music အစရှင်းဘာတီးလုံးပဲဖြစ်ဖြစ်ဗျာအမျိုး Fiverr နဲ့တီးပေးလို့ရမှာဖြစ်ပါတယ်နော် Fiverr account လေးတစ်ခုတော့လိုမယ်နော် Fiverr account လေးကနေကျွန်တော်တီးပေးလို့ရမယ်နော်အဲ့ဟာလေးကိုလည်းကျွန်တော်အခါခွင့်တင်ရင်ကျွန်တော်ဆက်ပြီးတော့ Fiverr မှာဘယ်လိုလုပ်မလဲဆိုတဲ့ဟာလေးကိုကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တီးတဲ့လောက်လေးကျွန်တော်ပြောလို့ရမှာပြောကြည့်ပေးမယ်ဗျာနော်အဲ့လိုမျိုးလေးလုပ်လို့ရမှာပေါ့နောက်တစ်ခုကကျတော့ဘာလုပ်လို့ရမလဲဆိုကိုတီးလုံးတွေရောင်းချင်တယ်တီးလုံးတွေရောင်းချင်တယ်ဆိုလို့ရှိရင်တီးလုံးတွေရောင်းလို့ရတဲ့ site တွေရှိတယ်ဥပမာအပြင်နော် Bigstar တို့ Airbig တို့အစရှိသဖြင့်ပေါ့နော်ဒါကတော့နာမည်ကြီးတဲ့ဟာနှစ်ခုပေါ့ဗျာကျန်တဲ့ဟာတွေလည်းရှိတယ်အဲ့ဒီရောင်းလို့ရမယ်အကောင့်ဖွင့်ပြီးရောင်းရမှာပေါ့ဒါပေမဲ့သူကတော့ကျွန်တော်တီးတဲ့လောက်ပေါ့နော်အခုချိန်တော့ကျွန်တော်မတီးဘူးကျွန်တော်အရင်တော့ကျွန်တော်တီးတဲ့လောက်ဆိုရင်တော့ maximum 10ပုတ်ပဲရမယ်10ပုတ်တက်ပိုသွားတဲ့ဟာဆိုလို့ရှိရင်တော့ကျွန်တော်တို့လာစဉ်ကြီးပေးပြီးသုံးရမှာပေါ့ဒါမဲ့လည်းအရင်ဆုံးဗျာရောင်းကြည့်ပေါ့10ပုတ် free ရနေရပဲအဲ့ဒါမှ10ပုတ် free ရလို့ကိုကဒီရောင်းကြည့်လို့အဆင်ပြေတယ်မိုက်တယ်သူလာစဉ်ကြီးနဲ့ကိုရောင်းရတဲ့အမောင်းနဲ့ကြိုက်တယ်တန်တယ်ဆိုရင်တော့ဒါဆက်လုပ်ပေါ့နော်အနည်းဆုံး10ပုတ်တော့ရောင်းစမ်းပြီးတော့ရောင်းကြည့်လို့ကျွန်တော်တို့ရမယ်နော်အဲ့လည်းအကောင့်ဖွင့်ပြီးတော့ကျွန်တော်Bigstar တို့ Airbig တို့အကြောင်းလည်းကျွန်တော်နောက်ပိုင်းမှာကျွန်တော်သိတဲ့လောက်ကျွန်တော်ထပ်ပြီးတော့ sharing လုပ်ပေးပါမယ်ဗျအဲ့လိုမျိုးလုပ်လို့ရမယ်နောက်တစ်ခုကတော့နော်ကျွန်တော်တို့ဘာလုပ်လို့ရအောင်မလဲဆိုလို့ရှိရင်ကိုထီလုံးတွေတော့ဖြစ်ကုန်နော်ကျွန်တော်ကိုထီလုံးတွေနော်တခြင်းတွေကိုကို website လေးတစ်ခုလုပ်ပြီးတော့လည်းကျွန်တော်တို့တင်ပြီးတော့ကျွန်တော်တို့ရောင်းလို့ရမယ်။website လုပ်မယ်ဆိုလို့ရှိရင်တော့ကိုယ့်ဘဏ်ကိုပတ်စံရှိသလိုအကျယ်ကြီးချဲ့ပြီးလုပ်ပါဗျာ။ဘာမှမရှိသေးဘူးဆိုလို့ရှိရင်တော့နော် budget အနေနဲ့အဆင်မပြေသေးဘူးဆိုတော့ Bandcamp ရှိမယ်။နော် Bandcamp ဆိုတာလေးရှိမယ်။အဲ့ Bandcamp လေးကိုကျွန်တော်ဝင် Bandcamp ထဲမှာ account ဆောက်နော် account ဆောက်ပြီးသွားလို့ရှိရင်ကိုတခြင်းတွေဒီလုံးတွေတခြင်းတွေတင်ပေါ့ဗျာတင်ပြီးတော့ကိုတခြင်းတွေကိုကိုကြိုက်တဲ့ amount တစ်ခုထားပြီးတော့ကျွန်တော်တို့ရောင်းစားရမယ်ဗျာနော်အဲ့လိုမျိုးရောင်းလို့ရမယ်ပြီးသွားလို့ရှိရင်နောက်တစ်ခုကကျွန်တော်တို့ဒီ album လေးတွေကိုလည်းလုပ်လို့ရရင်တော့ album လေးလုပ်ပြီးတော့သချင်းလေးလုပ်ပြီးရောင်းလို့ရတဲ့နေရာတစ်ခုရှိသေးတယ်အဲ့ဒါတော့အားလုံးသိတယ်ကျွန်တော်လည်းအရင်ဆုံးလိုက်ပြီးတော့ကျွန်တော်လည်းရှောက်ပြီးတော့ tutorial လေးတွေရှေ့ဘက်မှာလုပ်ဘူးတယ်နော် Bandlab ပေါ့ Bandlab နဲ့ကိုယ့်ဘက်ကို album လေးတွေလုပ်ပြီးတော့လည်းကျွန်တော်ရောင်းလို့ရမှာဖြစ်ပါတယ်ခင်ဗျနော်ကျွန်တော် battery ရလည်းကုန်တော့မယ်ဆိုတော့အဓိကတော့အဲ့ဒါပါပဲဒါကတော့ကျွန်တော်တီးသလောက်ကျွန်တော်တို့ပတ်စံဒီ online ကနေပတ်စံရှာလို့ရမယ်ဒါ beat maker တွေအတွက်နီလန်းလေးပေါ့နော်မိတ်ဆွေတို့အနေနဲ့သိမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ထပ်ပြီးတော့အောက်မှာ comment မှာเนาะကျွန်တော်မသိသေးတဲ့အကြောင်းအရာလေးရှိမယ်တခြားဘာလို့ရလဲဘာနီးနဲ့ရှာလို့ရလဲဆိုတဲ့ဟာလေးကိုလည်း sharing လုပ်ပေးခဲ့ပါဦးဗျအားလုံးပဲ thank you ပါ